Nebiroko Majami Japaima Yaulame, Russia Federation Nanga Kakwe Wenji, Pojoji Sagi Ranguye, Nyamabi Kizen Dwin, Tamarone, Alo the Bossaya, Sunny Muri, Pilobo Shinibare. ตันวายนอกซ้องปะหลอกมาหาผู้ชื่อบาเลยครับอ๋อเจ็ดจีจีตบอบาเลยเดี๋ยวดูตําดอบายเนี่ยปัดเสร็จแล้วโหเดี๋ยวอลุตบอซุยเนมูนี่แหละชื่อบาเลยครับนะแต่ชาเนี่ยมัดตําดออ่ะแหละอ่าตะขิญาตันเจนดูตาขิญีเนี่ยสะสายชื่อบาเลยรัสเซียกากวยวงจีอ่ะตําดอกากวยอูซีจงเนี่ยแหละตีตันตุ้ยส่งผู้ชื่อนี่บาเลยไอ้อลุตบอซุยเนมะอัจฉริเนี่ยปัดเสร็จแล้ว မြန်မာမိမြန်မိမဲ့အသေးစိတ်မသိရသေးဘူးလို့တမ်ရော့ဘက်ကဆိုပါတယ်။ပိုဂျိုဂျီစာဂေရန်ဂူဟာရုရှားတမ္မတပူတင်ရဲ့အစိုးရဖွဲ့မှထိုက်တန်အရေးပါတယ်လို့တယောက်ဖြစ်ပြီး2018ခုနှစ်ဇန်နဝါရီလကလည်းမြန်မာနိုင်ငံကိုလာရောက်ခဲ့ဘူးပါတယ်။မြန်မာတမ်ရော့အနေနဲ့စစ်ရေးနဲ့စီးပွားရေးဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်လို့တရုတ်အပေါ်မိခိုမှုတွေကိုလျှော့ချပြီးအိန္ဒိယနဲ့ရုရှားတို့ကိ
ုံးသက်သူဥဒန်းစိုးနိုင်ကဆိုပါတယ်အဲ့တော့ဒီဖြစ်စဉ်အတွင်းမှာကျွန်တော်တို့ရုရှားနဲ့မြန်မာနဲ့ရဲ့စီးပွားဆောင်ရွက်မှုတွေနော်ဆက်လက်နဲ့ပစ္စည်းရောင်းဝယ်စာချုပ်တွေဖြစ်တည်မြန်မာတမတော်ခင်မီတူတက်ရေးအတွက်မြေပညာနဲ့ရုပ်ဝတ္ထုဆိုင်ရာအကူအညီရရုရှားဘက်ကိုပို့ပြီးတော့မြန်မာတမတော်ကနော်ဥလှည့်လာတဲ့အနေထားတည်းကိုပုံပေါ်တဲ့အခြေအနေဖြစ်တယ်ဆိုကျွန်တော်တော့အသုံးသတ်ပါတယ်ဆင်။2022ခုနှစ်နိုဝင်ဘာ6ရက်နေ့မှာဗိုလ်ချုပ်ကြီးဆာဂီရန်ဂူကိုရုရှားသမ္မတပူတင်ကကာကွယ်ရေးဝန်ကြီးဖြစ်ခန့်အပ်ခဲ့တာဖြစ်ပါတယ်။2018ခုနှစ်ကလာရောက်ခဲ့တဲ့အဲ့ဒီကာကွယ်ရေးဝန်ကြီးရဲ့ခီးစဉ်မှာရုရှားဖက်ဒရေးရှင်းကမြန်မာနိုင်ငံကို SU-30 Fighter Jet 6စီးရောင်းချဖို့သဘောတူခဲ့ဘူးပါတယ်။ကျွန်တော်စိုးစိုးအောင်ပါ